အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်နောက်ဆုံးဝယ်လိုက်တဲ့ဒီ Rob Pro မျက်မှန်လေးအကြောင်းကိုကျွန်တော်အသေးစိတ်လေးပြောပြပေးသွားမှာဖြစ်ပါတယ်ဒီမျက်မှန်လေးကိုကျွန်တော်ဘာလို့ဝယ်လိုက်လဲကျွန်တော်ဒီမျက်မှန်လေးကဘလို့အသုံးတည့်တယ်ပေါ့နော်ကျွန်တော်အရင်မျက်မှန်လေးရောဘလို့အသုံးတည့်ခဲ့လဲအဲ့ဒါလေးကိုကျွန်တော်အနည်းငယ်လေးပြောပြပေးသွားမှာဖြစ်ပါတယ်โอเคစဉ်းစားပြင်ကျွန်တော်တို့စလိုက်ကြရအောင်ဗျာโอเคဒီမျက်မှန်လေးကိုကျွန်တော်ဘာလို့ဝယ်လိုက်လဲဆိုတော့ရှင်းပါတယ်ကျွန်တော်မျက်မှန်ဝယ်ရတဲ့မျက်မှန်နှစ်လက်လုံးပျောက်သွားလို့ပေါ့နော်ကျွန်တော်အရင်ကဝယ်လိုက်တဲ့မျက်မှန်နှစ်လက်ထဲမှာတစ်လက်ကတော့ဒီ Photochromic ပေါ့နော် Photochromic ကတော့သူကမှန်အကြည်ပေါ့နော်နေပူထဲသွားလို့ရှိရင်တော့မျက်မှန်ကအမဲအောင်ပြောင်းသွားတယ်ပေါ့နော်အဲနောက်တစ်လက်ကကျတော့ Polarized ပေါ့နော် Polarized ကကျတော့နေရောင်အဓိကကပေးတာပေါ့နော်သူကအမဲအောင်ကြီးပဲညဘက်တွေပဲတက်ဖို့ကြာအဆင်မပြေဘူးပေါ့နော်ဒါပေမဲ့ Photochromic ကကျတော့ညဘက်တွေပဲတက်လို့လည်းအဆင်ပြေတယ်ပေါ့နော်အခုနောက်ဆုံးဝယ်လိုက်တဲ့ဒီ Rob Pro မျက်မှန်လေးကလည်းဒါ Photochromic ပဲပေါ့နော်အကြည်အောင်ပေါ့နော်ဒီနေပူထဲမှာဆိုရင်တော့သူကအမဲအောင်ပြောင်းသွားတာပေါ့နော်ဒီမျက်မှန်လေးကိုကျွန်တော်ဘာလို့သဘောကျလဲဆိုတော့သူကဒီမှောင်သွားတဲ့အချိန်မှာလည်းဝှေ့လို့ရတယ်ဒီမွေးရတယ်မှာလည်းဝှေ့လို့ရတယ်ပေါ့နော်ပြီးတော့ဒီညပိုင်းမှာလည်းအဲကောင်းကောင်းမြင်ရတယ်ပေါ့နော်အဲဒါကြောင့်မလို့သူကဒီမျက်မှန်လေးကိုသဘောကျတာဖြစ်ပါတယ်ဒီမျက်မှန်လေးဝယ်တော့ကကျွန်တော်ဘာတွေပါလဲပေါ့နော်သူ့ရဲ့ဘူးလေးတွေဒီဘာလေးတွေအိတ်လေးတွေဘာလေးတွေပါတဲ့ဥစ္စာလေးကိုကျွန်တော်နည်းနည်းလေးရိုက်ပြပေးမယ်နော်မျက်မှန်ကဒီလိုဘူးလေးနဲ့လာပေါ့နော်ကျွန်တော်ဖွင့်ပြပေးမယ်နော်ဘာတွေပါလဲဆိုတော့နော်အဲဘူးလေးကိုကျွန်တော်ဖွင့်လိုက်ပြီဒီတော့ဘူးလေးတွေမှာနောက်ထပ်ဘူးလေးတခုပေါ့နော်မြန်မာဘူးလေးတခုပေါ့မြန်မာဘူးလေးတခုပါတယ်အဲမြန်မာဘူးလေးကိုမှကျွန်တော်ထပ်ဖွင့်လိုက်မယ်နော်မြန်မာဘူးလေးကိုကျွန်တော်ထပ်ဖွင့်လိုက်လို့ရှိရင်အထက်မှာအရင်ဆုံးမြန်မာထွက်လာပြီပေါ့နော်မြန်မာအကြောင်းကျွန်တော်ပြီးမှရှင်းပြပေးမယ်နော်မြန်မာထွက်လာပြီမြန်မာထွက်လာပြီဆိုတော့ဒီမှာအဲ Rob Pro ကပ်ပြားလေးပေါ့နော်အဲ Rob Pro ကပ်ပြားလေးဒီမှာစာရေးရေးထားတယ်အဲ့ဒါပါမယ်ပြီးွားရင်ပါပါအောင်လို့ဆိုတော့ဒီမှာ8လေးပေါ့နော်အဲဒီမှာ Rob Pro 8လေးပေါ့နော်ဒီမှာ Rob Pro စိတ်လေးပါတယ်အရင်ဝယ်တဲ့မြန်မာမှာလည်းအဲ့လိုပဲပါတယ်လားအဲ Rob Pro 8လေးပါတယ်ပြီးွားရင်ပါပါအောင်လို့ဆိုတော့အဲ့ဒီမှာပေါ်မြတ်မှတက်တဲ့လူတွေအတွက်အဲဒါပေါ်မြတ်မှတက်တဲ့လူတွေအတွက်ပေါ့နော်ပြီးွားရင်တော့ဒီမှာမြတ်မှတုတ်တဲ့အဝတ်လေးပေါ့နော်အဲ့မှာလည်း Rob Pro ဒီစိလေးပါတယ်ပေါ့နော်မလည်း Rob Pro ဒီစိလေးပါတယ်ပေါ့နော်ကဲမြတ်မှလေးကိုကျွန်တော်ချက်ဖွင့်ပြပေးမယ်နော်ဒီမြတ်မှလေးကကျွန်တော်အရင်တော့ဝယ်လိုက်တဲ့ဒီဇိုင်းနဲ့မတူဘူးပေါ့နော်ဒါပေမဲ့ Photochromic တော့ Photochromic ပဲသူ့ရဲ့ဒီဘေးဒီဂိုင်းနေရပို့ပြီးတော့ခိုင်သွားတယ်ပေါ့နော်အရင်မြတ်မှကကျွန်တော်ဘေးဂိုင်းနေရတိတ်ပြီးတော့သဘောမကျဘူးအဲ့ဒီမျက်မှန်လေးကကျတော့ဒီဘေးခိုင်းလေးတွေကမဆိုးဘူးပေါ့နော်ဒီဘေးခိုင်းတွေပို့ပြီးတော့ခိုင်သွားတယ်ပေါ့နော်အရင်မျက်မှန်တော့ဒီဟာလေးကသူကဆက်ထားတာပေါ့နော်ဒါလေးကျိုးလွယ်တယ်အရင်မျက်မှန်ဒီဟာကျတော့ဒီကောင်ခိုင်နေပေါ့နော်အဲ့ပြီးတော့ဒီကောင်ဘောင်းမပါဘူးပေါ့နော်ဘောင်းမပါတော့ကျွန်တော်ကြည့်ရတာပို့ပြီးတော့ရှင်းတာပေါ့နော်ကျွန်တော်ဘောင်းပါတဲ့ဥစ္စာတွေဆိုကျွန်တော်လည်းသိမကြိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်ဝယ်သမျှဥစ္စာတွေကဘောင်းမပါတဲ့ဥစ္စာတွေဖြစ်ပါတယ်ဩဒါနဲ့ခုနကကျွန်တော်မပြောရသေးဘူးဒီမျက်မှန်လေးရဲ့ဈေးနှုန်းပေါ့နော်ဒီမျက်မှန်လေးရဲ့ဈေးနှုန်းကတော့4000နဲ့5000လောက်ရှိတယ်ပေါ့နော်အရင်တော့ဒီ4000 5000ပေါ့နော်ကျွန်တော်ဝယ်တော့4500မပေးရတယ်ပေါ့နော်ဒီမျက်မှန်လေးကိုကျွန်တော်အသုံးပြုပြီးတော့ဖီးတာ3ရက်လောက်တော့ရှိသွားပြီပေါ့နော်တော်တော်လေးအဆင်ပြေခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်အလုံးကိုပြန်လှည့်ပြီးတော့မျှဝယ်ပြီးတာဖြစ်ပါတယ်အဲ့ဒီမျက်မှန်လေးဝယ်ရမယ့်ဆိုင်ကိုသိချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီ message box လေးမှာလာမေးလို့ရတယ်ပေါ့နော်ကဲဒီနေ့ကတော့ဒီလောက်ပါပဲခင်ဗျာအားလုံးအဆုံးသတ်ရှိခဲ့တဲ့ကျေးဇူးတင်ပါတယ်ကျွန်တော်နောက် video တွေမှာပြန်ကြည့်ကြမှာနော်